ကျောက်လာကြတဲ့အပြိတ္တများနဲ့ရုံးမြင့်တန်ကြားကြီးပြိတ္တများအားလုံးကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ပထမဦးစွာနှုတ်ခွန်းဆက်သပါရစေ။ကျွန်တော်တို့တည်တည်တည်ထိုက်တဲ့နေပေအသီးသီးကဏ္ဍအစုံစုံကအကြောင်းအရာအစုံကိုကျွန်တော်တို့ရဲ့ Intellectual Talk ဆိုတဲ့အစီအစဉ်ကနေပြီးတော့အပတ်စဉ်ပညာရှင်အသီးသီးအဆွေးနွေးပြီးတော့တင်ဆက်ပေးနေရပါ။ဒီနေ့ပြိတ္တအတွက်ဆွေးနွေးတင်ဆက်ပေးမယ့် Intellectual Talk အစီအစဉ်မှာတော့လူမှုကျန်းမာရေးအတွက်နိုင်ငံကြီးသားများ၏အခမ်းကဏ္ဍဆိုတဲ့ခေါင်းစဉ်အောက်မှာပါဝင်ဆွေးနွေးတင်ဆက်ပေးဖို့ပညာရှင်တူဦးကိုကျွန်တော်တို့ဖိတ်ခေါ်ထားပါတယ်။မိတ်ဆက်ပေးပါစေခင်ဗျာ။ဒီနေ့ကျွန်တော်တို့ရဲ့ Intellectual Talk အစီအစဉ်မှာပါဝင်ဆွေးနွေးတင်ဆက်ပေးမယ့်ပညာရှင်ကတော့ဆရာဦးကုကုလှိုင်နဲ့အတူတူဆရာဒေါက်တာခင်မောင်လင်းဖြစ်ပါတယ်ခင်ဗျာ။ဒီနေ့အစီအစဉ်ကနေပြီးတော့ပြည်သက်အတွက်လူမှုကျန်းမာရေးအတွက်နိုင်ငံကြီးသားများ၏အခမ်းကဏ္ဍဆိုတဲ့ခေါင်းစဉ်အောက်မှာဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုဗဟုသုတရပွဲဆွေးနွေးတင်ဆက်ပေးသွားမယ်ဆိုတာကျွန်တော်တို့အတူတကွနားထောင်ကြည့်အောင်ပါခင်ဗျာ။ကျောက်လာကြတဲ့အပြိတ္တကြီးနဲ့တကွာရုပ်မြင့်တန်ကြာကိုကြည့်ရှုနေကြတဲ့ပြိတ္တအားလုံးကိုမင်္ဂလာပါလို့ပထမဦးစွာနှုတ်ခွန်းဆက်သလိုက်ပါရစေ။ကျွန်တော်တို့ဒီ Intellectual Talk အစီအစဉ်မှာပါဝင်ဆွေးနွေးမဲ့ပုဂ္ဂိုလ်ဖြစ်တဲ့ဆရာကြီးဒေါက်တာခင်မောင်လွင်နဲ့မိတ်ဆက်မပေးခင်မှာကျွန်တော် Intellectual Talk အစီအစဉ်အကြောင်းလေးကိုနည်းနည်းလောက်အစီအစဉ်ခံပါရစေ။ဒီအစီအစဉ်ကပြီးခဲ့တဲ့2021ခုနှစ်အတွင်းမှာစတင်ခဲ့တဲ့အစီအစဉ်တစ်ဖြစ်ပါတယ်။ကျွန်တော်ရဲ့ရည်ရွယ်ချက်ကတော့နိုင်ငံရဲ့အပြောင်းအလဲမှာခေတ်သစ်စနစ်တွေကိုပြောင်းလဲနေကြတဲ့ခါမှာနိုင်ငံသူနိုင်ငံသားအားလုံးအတွက်လိုအပ်တဲ့အသိပညာတွေကိုပညာရှင်ကြီးတွေဆီကနေတဆင့်ကျွန်တော်ရဲ့ရုပ်မြင့်သံကြားမီဒီယာကိုအသုံးပြုပြီးတော့မှထိထိရောက်ပြန်ပြန်နှံ့နှံ့ပေါ်ဆောင်ပေးနိုင်မှုပို့ဆောင်ပေးနိုင်မှုဖြစ်ပါတယ်။အဲ့လိုစေတနာနဲ့လှူဆောင်ပေးခဲ့တဲ့အတွက်ကြောင့်မလို့ပတ်တိုင်းပတ်တိုင်းမှာဒီဘက်ကိုတကြိမ်ဆိုသလိုကျွန်တော်ရဲ့ intellectual talk အစီအစဉ်ကနေပြီးတော့မှဒီကောင်ရာရာဒီဘုသူတတွေကိုတက်နိုင်ဆုံးဖြန့်ဝေပေးနိုင်ခဲ့ပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းပဲဒီစစ်စင်ကိုလုပ်နေနေပဲအများကြီးသင်ပွင့်ရခဲ့ပါတယ်ဒါကြောင့်မလို့ဆက်လက်ပြီးတော့လည်းပဲဒီ intellectual talk အစီအစဉ်မှာပြည်သက်အားလုံးရဲ့အကျိုးစီးပွားတွေကိုဆက်လက်ပြီးတော့မှတက်နိုင်ဆုံးကြိုးစားအထောက်အပံ့ပါမယ်လို့ဒီနေ့ကနေပြီးတော့မှကျွန်တော်တို့ဂရုပြုအပ်ပါတယ်အခုကျွန်တော်တို့ဒီပတ် intellectual talk အစီအစဉ်မှာပါဝင်ပြီးတော့မှဆွေးနွေးမယ့်ပုဂ္ဂိုလ်ကြီးကတော့ဆရာကြီးဒေါက်တာခင်မောင်လင်းဖြစ်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါဆရာခုသင်ခဲ့ရတဲ့ပညာဆိုတာဘဝတွေကပညာဖြစ်ပါတယ်ဒီတိုင်ချိန်မှာကိုဘဝကိုမြုပ်နှံပြီးတော့နေရင်းနဲ့ဒီရှာခွေသင်ကြားလာခဲ့တဲ့အသည့်အမြင်တွေကနေပြီးဒီကနေ့ကြောက်လာတဲ့ပုဂ္ဂိုလ်ရဲ့အဆင့်ပေါ့လေဒီရုပ်မြင့်တန်ကြားပိတ်သက်ကိုသင်ကြားခြင်းဖြစ်ပါတယ်အဲ့တော့ဒီပထမဆုံးကောင်းစဉ်လေးနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလေးရှင်းလင်းသင်ပြချင်ပါတယ်အဲ့တော့ဒီမှာကြည့်လိုက်လို့ရှင်လူတို့ကျန်းမာရေးလို့သုံးထားတာတွေ့ပါလိမ့်မယ်။အရင်တုန်းကတော့ public health ဆိုတာကိုပြည်သူကျန်းမာရေးလို့ပဲသုံးခဲ့တယ်။အဲ့ခါမှာကျွန်တော်တို့တွေသဘောပေါက်မှုအနေနဲ့မှားယွင်းနိုင်တဲ့အားလေးတွေရှိနေပါတယ်။ဘာဖြစ်လို့လဲဆိုတော့ပြည်သူတယောက်နာစီးရင်ချောင်းဆိုးရင်ဘိုင်းနာတယ်ကျန်းမာရေးဆေးကုသကိုပြည်သူကျန်းမာရေးလို့ခေါ်မှလာဆိုလို့ရှိရင် public health ကအဲ့လိုမဟုတ်ပါဘူး။အဲ့ကြောင့်လူအများအားစုကြီးနဲ့ပတ်ဆိုင်တယ်။မနာစီးချောင်းဆိုးပဲဖြစ်ဖြစ်လူအများစုကြီးဖြစ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါပြည်သူ့ကျန်းမာရေးပတ်သက်လာတဲ့နေပေတဲ့ကိုရောက်လာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်ဒီနေ့ကစပြီးကျွန်တော်သုံးတာလူတုဆိုပြီးတော့လွယ်အောင်ပေါ့လူတုဆိုတော့ရှင်းတဲ့စာလုံးနဲ့တူပါပဲ။အဲ့လေးတစ်ချက်ပါ။နောက်တစ်ခုကတော့ citizen ဆိုတဲ့ဥစ္စာကိုဘာသာပြန်မယ်ဆိုရင်တော့မျိုးမျိုးပြန်လို့ရတာပေါ့။အဲ့တော့များသောဖြင့်မျိုးကြီးသားလို့ပြန်ကြတယ်။ဒါပေမဲ့လူတကယ်ကျတော့ citizen ဆိုတာနိုင်ငံကြီးသားလို့ကျွန်တော်သုံးမရစီ။ပထမဆုံးဒီကျမကြီးဆိုနေပတ်သက်ပြီးတော့ခေတ်ဆက်ဆက်ပြောင်းလဲသွားတဲ့အတွေ့အကြုံလေးတွေကျွန်တော်လည်းတင်ပြချင်ပါတယ်အဲ့တော့ဒီပုံလေးနှစ်ပုံကတော့ကြည့်လိုက်လို့ရှင်တော့အကြောင်းသူအကြောင်းသားလေးတွေဒီမှာရေးကြီးတဲ့အင်္ဂါယုတ်ကလေးတော့ရှိတယ်မြန်မာပြည်ရဲ့ဥပဒေမှာမြန်မာပြည်ဟာအမြဲတမ်းပဲတိုက်ရတယ်နောက်ဆုံးဒီလိုအတွေ့အကြုံတွေကျွန်တော်နာဂစ်မှာဘုံတိုင်းဘေးဒုက္ခတွေနဲ့တွေ့တဲ့အချိန်မှာတော့မိဘတွေရဲ့ကလေးတွေကိုဒုက္ခရောက်နေတဲ့ကြားတွေကတဏ္ဍခါးလေးတွေဘုကွက်ကလေးအဲ့လိုမျိုးမြန်မာတွေကအဲ့လိုအမှန်တမ်းကဒီကိုကိုကိုလေတကယ်လဲလှကြတယ်လှအောင်လဲပြင်ကြတယ်လူမျိုးပဲဖြစ်ပါတယ်ဟိုတုန်းကတော့ဒီဂျမ်းမာရေးဆိုတာကိုသိမသိခင်ကကျွန်တော်တို့ကဒီဂျမ်းသီအိုရီခေါ်တဲ့ပိုးရင်းနဲ့ယောဂာရီနဲ့ဆိုတော့ဒီယောဂါကိုအဓိကထားကြတယ်ယောဂါကိုအဓိကထားတော့ဆေးကုတာကိုအဓိကထားတယ်ဆေးကုတဲ့နီးတွေဆေးကုတဲ့
ဒီစေယုံနေပုံမှာအခြေခံရတယ်အဲ့ခါကျတော့ကျမကြီးဆိုတာနေမကောင်းတာကိုကောင်းလို့တာအဲ့ဒါဆိုဆရာဝန်ဆိုတဲ့အဲ့လိုချိတ်ဆက်ပြီးရှိခဲ့ကြတယ်ဒီမှာကြည့်လိုက်လို့ရှင်မျိုးကြီးဟာခင့်အညီတိုးတက်နေတယ်တိုးတက်နေတဲ့အစိတ်ပိုင်းတွေရှိပေမဲ့ကျွန်တော်တို့မှာစောင့်ရှောက်ရမယ်လူတွေရဲ့ကန္တာတွေကိုကျွန်တော်တို့စဉ်းစားရမယ်ပိုင်းပါလာပါတယ်အဲ့တော့ရုပ်ထုကြီးပဲတိုးတက်မဟုတ်
မနိုင်ငံသားမဟုတ်ဘူးအစ်စ်နေနေနိုင်ငံသားမဟုတ်ဘူး first class citizen ခေါ်တဲ့အစ်စ်နေနေနိုင်ငံသားဒီလိုအစ်စ်နေနေနိုင်ငံသားတွေဖြစ်လာမှာလေကျွန်တော်တို့နိုင်ငံကတိထက်ပိုးပြီးရုပ်ဝတ္ထုကိုညှင့်နေလူသားတွေဖြစ်နေကျွန်တော်တို့ဆောင်ရွက်နေမှာဖြစ်ပါတယ်အဲဒါကြောင့်မို့လို့ဒီလိုလွှမ်းခြုံပြီးကျန်းမာရေးကိုဆောင်ရွက်တဲ့နေရာမှာအခုလူမှုကျန်းမာရေးဆိုတဲ့ပိုင်းလေးကိုကျွန်တော်ဆက်ပြီးပြောပြပါမယ်သူလက်ဒီနောက်ဆုံးအိဗယ်ဖွင့်ဆိုထားတာကတော့သူကဘာလဲဆိုလို့ရှိရင်ကျန်းမာရေးပိုကောင်းလာမယ်ကျန်းမာမှုတွေမြင့်တက်လာဘယ်လိုမြင့်တက်လာမလဲ population wide နိုင်ငံသားလို့လူဖွဲ့စည်းတစ်ခုလုံးရဲ့ကျန်းမာရေးမြင့်တက်လာမှုအတွက်ကိုကျွန်တော်တို့ကဘယ်လိုမြင့်တက်လာရေရှည်တည်တံ့ခိုင်မြဲတဲ့မြင့်တက်မှုမျိုးဖြစ်ပါတယ်အဲ့ဒီမှာဆိုလို့ရှိရင်ဒီပုံလေးကကျွန်တော်တို့ narcissus ဖြစ်တဲ့အချိန်တုန်းကကျွန်တော်တို့တွေကဒီမှာဒီဒုက္ခသည်ဒီစခန်းမှာကျွန်တော်တို့လက်စီးတဲ့ဒရွေတန်ရှင်အသိပညာပေးတဲ့ပုံလေးပါအဲ့ဒီမှာအသိပညာပေးတဲ့ဆိုရင်လက်ကိုဆေးကြတယ်ဆိုရင်မှာပျော်ပျော်ရွှင်ရွှင်နဲ့လက်ဆေးလာဒုက္ခတွေကြားတဲ့လွတ်မြောက်အောင်ကျမ်းမာရေးရနေပြီးတော့ပျော်ရွှင်မှုပေးစီတဲ့ဟာလေးကိုပြောချင်တာပါအဲ့တော့ဒါကို well being လို့ကျွန်တော်တို့ဟာ health နဲ့ well being နဲ့တွဲနေတယ်ဒါဖြစ်ပါတယ်ဒီဓာတ်ပုံလေးဆိုလို့ရှိရင်ကျွန်တော်တို့ကဒီကုံစာဆိုတဲ့ရွာကလေးမှာပါကုံစာဆိုတဲ့ရွာကလေးကငင်းချမ်းမှုနဲ့အလွန်ဝေးကွာခဲ့ပြီးအခုမှငင်းချမ်းမှုပြီးရလာတဲ့အချိန်မှာသူတို့ဒေသခံရှိနေတဲ့အဖွဲ့အစည်းတွေနဲ့ကြေးရွာသူကြေးရွာသားတွေသူတို့ကဘာပြောကြလဲကျွန်တော်တို့သားသမီးတွေဟာကျမ်းမာတယ်ပညာတတ်တယ်လူတွေဖြစ်လာဖို့ကျွန်တော်တို့ဘာကူညီရမလဲအဲဒီပုံလေးကြည့်လိုက်လို့ရှိရင်တွေ့လိမ့်မယ်အလှပစင်ထားတာကျွတ်ကျွတ်ရည်တွေပါကျွတ်ကျွတ်ရည်ချောင်းစုံလေးတွေမှာမန်တက်ကလေးလို့သူတို့လုပ်ထားတယ်။ပြီးရခါကျရှင်အဲ့ဒီမှာပန်းအိုးထိုးထားတာတူကလေးနဲ့ခရမ်းညင်သီးတွေကိုဒီလိုညာမျိုးမှာပန်းအိုးလေးကိုထိုးထား။ဆိုလိုတာကသူ့ဒေတာသူ့ရက်သူ့ရွာမှာသူတို့ရမ်းမာရေးအတွက်စုံစည်းရရင်မော်လေးဟာနေထားပါတယ်။ဒီစုံစည်းရရင်မော်လေးဆိုတာသူတို့ရမ်းမာရေးအတွက်ဆောင်ရွက်မယ်စေတနာဝန်ထမ်းတွေစုပြီးတော့ရမ်းမာရေးဒီပညာရှာဖွေလေ့လာမယ်။ရမ်းမာရေးအတွက်တစ်ရက်တစ်ရွာလုံးကသူတို့ရဲ့ရမ်းမာရေးအတွက်စောင့်ရှောက်တာဖြစ်ပါတယ်။အဲ့ဒီသဘောတရားကိုဟာသွားပါတယ်။ဒါလေးတွေကိုကျွန်တော်ဒီနေရာမှာပူဇော်ပေးပြီးပြပြချင်ပါတယ်အဲ့တော့ကျမ်းမာရေးအဆင့်တန်းဆိုတာဘာလဲဆိုတာကျွန်တော်တို့ကျမ်းမာရေးအဆင့်တန်းမြင့်မှုလုပ်မယ်ဆိုအဆင့်တန်းဘာလဲဆိုတော့ဓာတ်ပုံလေးနှစ်ပုံကျွန်တော်ပြရတယ်ဓာတ်ပုံတစ်ပုံကဓာတ်ပုံတစ်ပုံကလည်းမိခိုးရည်နေပဲနောက်ဓာတ်ပုံတစ်ပုံကလည်းမိခိုးရည်နေဒါပေမဲ့ဘယ်ဘက်ကဓာတ်ပုံကလူကမိရှုပ်ရန်ကုန်မြို့လေကောင်မှာအမိုက်မိရှုပ်နေတယ်လုံခဲ့ဆယ်နှစ်ဆန်းငါးနှစ်ကလေးကစီပင်ရနေပြီးတော့မိုက်ကိုမိရှုခြင်းသည်နော်ဒီပတ်ဝန်းကျင်လည်းတိကျိုက်စေကျမ်းမာရေးလည်းတိကျိုက်စေဆိုရင်မနစ်တနည်းအားဖြင့်လည်းရှုပ်နေကြတော့အဲ့တော့ဒီနေရာမှာမြို့ကြီးရဲ့တိုးတက်လာတဲ့ဆွေတဲ့နေရာဒီမူကျင့်ကလေးတွေတေးသေးမှမှားလေးတွေစုဆောင်လိုက်တဲ့အခါအခုဆိုရင်ပြောကြတယ်ဂျိုဒုကရင်ကြည့်လိုက်လို့ရှင်တောင်ယာမိရှုတဲ့ရာသီမြမပြေမြေပုံကတင်းတင်းချာချာမပေါ်လွင်တော့ဘူးကြည့်လိုက်ရင်တော့မြမပြေဟာဟိုဒီနောက်ပြတ်ကြည့်လိုက်မထုတ်ဘူးဆိုရင်ကျွန်တော်တို့မိကိုတွေထွက်နေတယ်။ဘာကြောင့်ထွက်နေလဲ။ဒီလိုတယောက်ချင်းတယောက်ချင်းကနေပြီးတော့လည်းပဲတာဝန်ကလေးတွေကိုကြည့်ဖို့လိုလာတယ်။အဲ့တော့နောက်တစ်ပုံကလည်းမိကိုထွက်နေတာပဲ။ဒါပေမဲ့ဒီမိကိုကသူကချင်းနှိမ်နေနဲ့ထွက်တယ်မိကိုကျွန်တော်တို့တွန့်လွတ်တုတ်ပြီးကပ်ပေးတယ်မိကို။ဒါပေမဲ့ဘယ်မိကိုပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ပတ်ဝန်းကျင်သမားတွေကတော့မိကိုထွက်ရင်သိပ်မကြိုက်ဘူးခင်ဗျာ။ဒါပေမဲ့ကျွန်တော်ဆိုလို့မိကိုထွက်တာချင်းအတူတူမှအတိတ်ပဲချင်းမတူပါဘူး။သို့တော့ကျွန်တော်တို့အနေနဲ့ကျမ်းမာဒီအဆင့်ကျွန်တော်တို့တွေမြင့်နေဆိုတော့ဘယ်မှာသုံးသက်လဲဆိုတော့ကျွန်တော်တို့ဟာထိရောက်တဲ့ကျမ်းမာရေးဆောက်ရှောက်မှုကျမ်းမာရေးအချိန်ကြီးအရင်ကြီးတိုးတက်လာတယ်ဒါနဲ့လည်းမပြီးပါဘူးကျွန်တော်တို့ကျမ်းမာစီရဲ့နေထိုင်မှုဘဝဟာကျွန်တော်တို့ဝတ်တာစားတာနေတာထိုင်တာဒါတွေအကုန်လုံးဟာကျမ်းမာစီရဲ့နေထိုင်မှုဘဝမှာနေမှာရှိရင်ကျမ်းမာရေးဆောက်ရှောက်မှုဆေးရုံတွေဘယ်လောက်တိုးတက်တိုးတက်ဆရာဝန်တွေဘယ်လောက်ဖွဲ့ရရလူတွေရဲ့ကျမ်းမာရေးအဆင့်ကမြင့်လာစရာမရှိပါဘူးအဲ့တော့လောက်ရမယ်လို့ငါးခုရှိပါတယ်ကျွန်တော်ဒါလေးကိုတင်ပြချင်တာတော့ဘာလဲဆိုလို့ရှိရင်ကျမ်းမာရေးအတွက်အထောက်အကူပြုမယ်လူထုအတွက်မူဝါဒတွေချမှတ်ပြုဖို့ဖြစ်ပါတယ်ဒါကအခုဆိုလို့ရှိရင်ဒ
ဒီလိုတော့အဆင်စင်နေပေါ်လာပြီးသားဖြစ်တဲ့ကြောင့်ဒီပုဂ္ဂိုလ်ကိုကျွန်တော်အကူအမှာဖြစ်ပါတယ်။ယုတ္တိယအချက်ကတော့ဘာလဲဆိုရင်ကျွန်တော်တို့ကောင်းတော့ကျမ်းမာရေးအပြုအမူလုပ်ချင်တယ်။ပတ်ဝန်းကျင်မှာပံမှုမဲ့ပတ်ဝန်းကျင်ရှိလို့လုပ်တယ်။ဒီမှာကျွန်တော်တို့အင်္ဂါထွက်မှာလက်စည်းကျင်တယ်။လက်စည်းတဲ့အခါမှာလဲစပ်ပြားနဲ့စည်းကျင်တယ်။စပ်ပြားမရှိရင်သူကလက်စည်းမဲ့ဆို
ဒီနေ့ကျွန်တော်တို့ဒီစုပေါင်းပြီးတော့ဆောင်ရွက်ရမယ်ကျမ်းမာရေးလုပ်ငန်းတွေကိုကျွန်တော်တို့အားဖြစ်ပေးဖို့လိုလာပါတယ်။ကြောင့်ဒီနေ့မှာယနေ့မြောက်နာမှုကဘယ်နေရာမှာရှိတဲ့တယ်လဲဆိုတာပေါ့လေ။ဒီတာဝန်ရှိတဲ့ပုဂ္ဂိုလ်များစဉ်းစားတဲ့အခါမှာဒါလေးတွေစဉ်းစားဖို့ကျွန်တော်တင်ပြလိုပါတယ်။နောက်တစ်ခုကပါလဲဆိုတော့တယောက်ချင်းရဲ့ကြွန့်ကျင်မှုကျွန်တော်တို့ကလောက်ပါလောက်ပ
ကျွန်တော်တို့ရကျမ်းမာရေးပိုင်းဆိုင်ရာကျွမ်းကျင်မှုတွေကိုအောက်ခြေတတိုင်းငါလုံးကတင်နာလဲအောင်ကျွန်တော်ဆောင်ရွက်ပြီးလို့လုပ်ပါတယ်အဲ့တော့ကျွန်တော်အလုပ်ကိုကျွန်တော်တို့နည်းနည်းလေးစိုက်ပြီးတော့တွားကြည့်လိုက်အောင်ဆိုရင်ကျွန်တော်တို့ကတန်လေးတန်းဆိုကျွန်တော်လုပ်နေပါတော့အဲ့တော့ဒီမှာဆိုလို့ရှိရင်လည်းဒါဒီဘောနော်ဒီဗီဒီယိုသရုပ်ဆောင်မင်းမီလေးကအကြောင်းသူအကြောင်းသားလေးတွေလက်စင်
ဒီတန်ရှင်းဦးနဲ့ခန္ဓာကိုယ်တန်ရှင်းနဲ့တွားလေးတန်ရှင်းနဲ့ကောင်းနေရှော့ထားမှာပြီးပဲနဲ့လူမှရှိနေတယ်စိတ်တရားလည်းတန်ရှင်းမှုလို့တာကြောင့်စောစောကပြောတယ်အဓိပ္ပာယ်ဖွင့်ဆိုခြင်းမှာပါတယ်ကောင်းကျိုးလူရာဆန္ဒတွေရှိတော့တန်ရှင်းတော်သူများပြင်ပြပြောလို့ကျွန်တော်ဆိုခြင်းဖြစ်ပါတယ်ဒီဟုတ်တတ်မှုလို့ပါတယ်အစားစားတတ်မှုလို့ပါတယ်အဲ့တော့တန်လေးတန်လို့ပြောလဲကြည့်လိုက်ရင်
အခြေခံမှာမူဒီမသာနေကျွန်တော်တို့ကဒီထက်ပိုပြီးမြင့်မာတဲ့ဖွံ့ဖြိုးတိုးတက်မှုလမ်းနေမှာဖြစ်ပါတယ်အဲ့ဒီထက်ထဲမှာကျွန်တော်ဒီပုံလေးတစ်ပုံတော့ပြန်ပြချင်ပါတယ်နောက်ထပ်ပုံလေးတစ်ပုံမှာဒီဟာကတော့ဗာလဲဆိုလို့ရှိရင်အပြုတ်မှုပြောင်းလဲရေးပုံဖြစ်ပါတယ်အပြုတ်မှုပြောင်းလဲရေးနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့တွေဟာ learning by doing ကျွန်တော်ကစာရေးကြီးဖတ်ပြီးစာရင်းနဲ့ပြန်ပြောနေလို့မရပါဘူးဒီမှာဆိုရင်အပေါ်ပုံဆိုလို့ရှိရင်ကျွန်တော်တို့ဆရာမကြီးတူနာပြုဆရာမကြီးကျွန်တော်ဆေးစိန်ချင်းတော်ဆေးစိန်ကြီးကိုသင်နေကြပါဒီချင်းတော်ကိုဆေးစိန်ထားရင်ချင်းမကိုက်နိုင်ပါဘူးအဲ့တော့ဒါဟာချင်းကိုကာကွယ်တဲ့အခါမှာချင်းနဲ့ပတ်သက်တဲ့ယောဂတွေအားလုံးကာကွယ်သွားပြီယောဂတွေကိုဖြစ်လာမှဆေးကုမှသွေးသွင်းမှမဟုတ်ဘူးဒီချင်းတွေကိုအစိုးရကြီးကဒီကာကွယ်ထားနိုင်တဲ့နည်းတွေကိုကိုယ်တိုင်လုပ်ကြည့်ကြပါနောက်တစ်ခါတော့ work in groups ကိုပါအုပ်စုလိုက်ဥပပေါင်းဆောင်တဲ့အလေးထားတွေကျွန်တော်တို့မွေးမြူဖို့လိုပါတယ်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ရင်းမြစ်တွေထိမ့်သိမ်းထားဖို့လိုပါတယ်ရေရအစပေါင်းဝန်းကျင်ကျွန်တော်တို့ကရင်းမြစ်ချမ်းသာတဲ့နိုင်ငံဖြစ်ပါတယ်အဲ့တော့ဒီခါကျွန်တော်တို့ရင်းမြစ်တွေကိုအကာအကွယ်ပေးထားဖို့လည်းလိုပါတယ်အဲ့ဒီမှာကျွန်တော်တို့လူသားရင်းမြစ်တွေလည်းပါတယ်ဆိုတာမမေ့ဘူးဖြစ်ပါတယ်နောက်တစ်ခုကပါလဲဆိုလို့ရှိရင်ကျွန်တော်တို့ပြဿနာတွေကိုဖြေရှင်းကြဖို့လိုပါတယ်ဥပမာအပြင်ဆိုလို့ရှိရင်ဒီရာသီဥတုတွေပြောင်းနေတယ်ဖန်လွင်အာနိသင်တွေများနေတယ်ဆိုလို့ရှိရင်ဒီဖန်လွင်တန်းခွေတွေထွက်တဲ့ဟာဖြေရှင်းနိုင်တဲ့နည်းကျွန်တော်တို့ရှိပါတယ်အဲ့တော့ကျွန်တော်တို့ခုနပြောသလိုအမိုက်မီးမရှိအောင်လုပ်လို့ရတယ်ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ပတ်ဝန်းကျင်မှာစနစ်တကျကျွန်တော်တို့စိုက်ပျိုးခြင်းငွေးမြူခြင်းကိုကျွန်တော်လုပ်လို့ရတယ်နောက်တစ်ခုကပါလဲဆိုတော့ကြေတနာကိုမဖြေရှင်းနိုင်ရင်ကျွန်တော်ညှိနှိုင်းပြီးနေထိုင်နေတဲ့အရေးသွေးတွေရှိဖို့လိုပါတယ်ဘာလို့လဲဆိုတော့လူဖြစ်လာရင်ကြေတနာတွေထဲမှာဖြေရှင်းနိုင်တာရှိမဖြေရှင်းနိုင်တာရှိအကိမဖြေရှင်းနိုင်ခဲ့တဲ့ကြေတနာရှိရင်ကျွန်တော်ဒီကြေတနာပေါ်မှာကျွန်တော်တို့ကအခက်အခဲတစ်ခုကိုအခွင့်အလမ်းပြပြပြန်ပြောင်းလဲနိုင်တယ်အရေးသွေးတွေကျွန်တော်ရှိလာဖို့ရည်ကြည်ပါတယ်အဲ့တော့စက်တင်နေပြောင်းလို့ဘူးလို့ပါတယ်ဆိုလိုတာနိုင်ငံကြီးသားရင်းနဲ့ကျန်းမာရေးအတွက်ဆောင်ရွက်ရမယ့်နေရာတွေဟာဆေးရုံတွေဆေးကန်းတွေမှာဆရာဝန်တွေရှိတာမှန်ပေမဲ့ဒီမှာဆိုရင်အပေါ်ပုံဆိုတာကျွန်တော်မြန်မာပြည်မှာပထမအဆုံးဖွင့်လိုက်တဲ့ဒီစုံစည်းရရေးမှလည်းဖြစ်ပါတယ်ဒါကဘာလဲဆိုတော့ကျန်းမာရေးအတွက်လူတွေအသိပညာရှာဖွေမယ်ပူပေါင်းဆောင်ရွက်မယ်ကျန်းမာရေးဝန်ထမ်းတွေလာခဲ့လို့ရှိရင်သူတွေကူညီပေးမယ်။ရွာကလူတွေကနေရာပေးတယ်။သူတို့ကျေးရွာမှာရထားတဲ့ဒီဈေးကောက်ကလေးတွေတာရေးနိုင်ရံမုံငွေရိုက်နေစုပြီးတော့ကျွန်တော်တို့ကကိုဝန်ဆောင်မိခင်တွေကိုအခက်ခဲဖြေရှင်းပေးနေတယ်။ကျွန်တော်တောက်ဝါဆီယာမကသူကငွေပေးတာ။ဒါပေမဲ့သူကလူတယောက်ကိုငွေပေးတယ်။တရွာလုံးကကိုဝန်ဆောင်မျိုးအာရပြေဝအောင်၊မိရန်ညေကင်းရှင်းအောင်
ကိုယ်ကမမှန်ပြနေအောင်ကျွန်တော်တို့စုပြီးလုပ်ပြီးလို့ရပါတယ်အဲ့တော့နောက်တစ်ပုံဆိုလို့ရင်ပုံကြီးဆိုလို့ရှင်ဒါပထမရွာတော့ဒီဝန်းတွင်းကပြည်စုံကုန်းဆွဲရွာလေးပဲပထမဒုတိယရွာကတော့ကျွန်တော်တို့ဒီလက်ဆွေဆိုမလှိုင်ကဟိုးကြောင်ထဲမှာရှိတဲ့ရွာလေးပဲအဲ့ဒီမှာကျတော့ရွာကရဟန်းတော်တွေကသူတို့ကဝိုင်းမီကူညီပေးကြတယ်ကလေးတွေမိခင်တွေပြောပြောရှင်းရှင်းပညာသင်ပေးနိုင်မယ်နေရာလေးကိ
ဒီနေရာမှာဘာပါလာလဲစက်တင်နေပြောမှာ political sectors ဆိုတယ်နိုင်ငံရေးစတင်ပြောင်းပါပြီဥပဒေကြီးကကျမ်းမာရေးကိုစောင့်ရှောက်ဖို့အတွက်ဥပဒေကြီးကျွန်တော်လိုပါတယ်ဒါလည်းပဲကျွန်တော်တို့ဒါနိုင်ငံတော်အနေနဲ့စောင့်ရှောက်နေရရှိပါစီမံခန့်ခွဲရေးဘဏ်ကပြောင်းလဲဖို့လိုပါဒါ institutional change ဆိုတဲ့ထဲမှာဒီဌာနအခွင့်အရေးစီးတွေမှာပြောင်းလဲရမယ်ပြောင်းလဲတွေကျမ်းမာရေးအတွက်စဉ်းစားမှာပိုင်းရှိပါဒါပြင်အသိပညာပိုင်းဆိုင်ရာအရာလည်းပညာပေးအနေနဲ့တိုးတက်ဖို့ပြောင်းလဲရမယ်အပိုင်းအများကြီးရှိပါတယ်နောက်တစ်ခုကဘာလဲဆို right groups လို့ခေါ်ပါ ကျွန်တော်ဒီရေမတက်ဘူးဒီဆိုင်ကရောင်းလိုက်တဲ့အစားအစာမတက်ဘူးဒီကျောင်းကအစားလိုက်တဲ့အစားကြောင့်ဝန်လျှောသွားတယ်ဒါဖြင့်ဒီကျောင်းသားမိပါရဲ့ဘယ်လိုပြန်ပြောကြမလဲတယောက်တည်းနဲ့ပြန်ပြောရင်မရဘူးဒီဆိုင်ကရောင်းလိုက်တာဒိတ်လွန်နေတဲ့အစားအစာတွေရောင်းလိုက်ကျွန်တော်တို့ဘယ်လိုပြောကြမလဲဒီလမ်းမပေါ်မှာစီကံမရှိတဲ့ကားတွေဒီကားတွေကနေဒီမိခိုးတွေထွက်နေတယ်ဒါတွေကိုကျွန်တော်တို့စုပေါင
ုတ်ပါဘူးလက်ဆေးဖို့အတွက်စပ်ပြားလေးအိမ်မှာဝယ်ထားတယ်ဒါအစင်းအောင်ရင်းနှီးမြှုပ်နှံမှုပါခုကလေးတွေလာသားလေးရက်သားဟောသူက6လကျော်သွားရင်ဒီမတိုင်ခင်မိခင်တို့တိုက်ဒါမိခင်တို့တိုက်ကြွေးဖို့အတွက်စီစဉ်ခြင်းတွေလဲဒါအစင်းအောင်ရင်းနှီးမြှုပ်နှံမှုဘာဖြစ်လို့ဆိုတော့မိခင်တို့တိုက်တယ်ဆိုတော့အလကားထွက်လာတယ်ဆိုမြင်သူကမိသားစုကစီစဉ်ပေးရတယ်အများကြီးရှိတယ်ယောက်ျားမဘက်ကတောင်းရွှေရှိတယ်ယောက်ျားဘက်ကတောင်းရွှေရရှိတယ်အဲ့ဒါလို့အဲ့ဒီနေရာမှာယင်းနှောင်းနေဒီကလေးကျမ်းပါတယ်ဒီခါမှာဒီကလေးလေးတွေကငါးနှစ်ယောက်ကလေးတွေကာကွယ်စည်းထူဖို့ဒါအပြင်သူတို့ရေကောင်းရေသန့်ရဖို့အတွက်ရေချက်အေးလေးလုပ်လိုက်တာရေသန့်ကလေးစီစဉ်ပေးလိုက်တာဒါတွေဟာယင်းနှောင်းနေအစင်းအောင်ယင်းနှောင်းနေမှုလို့ကျွန်တော်ပြောလို့ရပါတယ်အားကြောင့်လေကျွန်တော်ဒါတွေကိုပြောရခြင်းကြောင့်ကအဓိကလူထုကျမ်းမာရေးပြဿနာဆင်းရဲမွဲတေမှုပဲဖြစ်ပါတယ်အဲ့ဒါကတော့ကဘာလုံးကအတိမတ်ပြဆိုတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်ဒီလူမှုစီးပွားအပိုင်းဆိုင်ရာအိမ်နေကျမ်းမိုင်နေမနေရေမတတ်ဘူးအိမ်သာကောင်းကောင်းမရှိဘူးစာမတတ်ဘူးမိခင်ကြီးစာမတတ်ဘူးအဲ့ခါကျတော့တားဆက်ချရဲဆိုလဲသူတို့မသိဘူးတားသမီးကြီးကိုဟလာဘယ်လောက်ထိမွေးပွားမယ်ဘယ်ရွယ်မှမွေးရမယ်ဘယ်ရွယ်ကြလို့ရှိရင်မွေးလို့မရဒါလည်းသူတို့မသိဘူးတကယ်လို့ဖြစ်လာလို့ရှိရင်ဒီလိုဖြစ်လာရင်ဆေးဟုတ်စောစောသွားမယ်ဒါလည်းမသိဘူးအဲ့လိုအသိပညာမွတ်တည်မှုတွေလည်းရှိဒါအပြင်ကဘာကြီးရဲ့ပတ်ဝန်းကျင်နဲ့ဇာတိဝိရုပြောင်းလဲမှုတွေကလည်းကျွန်တော်တို့မတတ်နိုင်တဲ့အနေအထားကြီးအများကြီးရှိပါတယ်။နောက်တစ်ခုကပါလဲဆိုလို့ရှိရင်လူကြီးကအများကြီးတိုးပွားနေကျွန်တော်တို့လည်းတိုးပွားနေ။အဲ့ချိန်မှာ over consumption လို့ခေါ်တယ်။ကျွန်တော်တယောက်တယောက်ချင်းမှမလိုဘဲနဲ့သုံးနေရလည်းအများကြီးပဲ။အဲ့ဒီနှစ်ခုသွားတွေးလိုက်တဲ့အခါမှာကဘာကြီးမှဒီဟိုရင်းနှစ်တွေရှားပါမှုပြဿနာလည်းရှိတယ်။နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့အပြုအမူတွေနေထိုင်မှုဘဝဟန်နေရကျမရင်းနဲ့မညီတဲ့နေထိုင်မှုဘဝဟန်နေဖြစ်လာတာတွေ့နေရတယ်။ဥပမာဖြစ်ဆိုလို့ရှိရင်ကျွန်တော်ညွေရသည်ထူထဲတဲ့အမဲတွေမဝတ်ပါနဲ့လို့ကျွန်တော်ပြောဒါပေမဲ့လှချင်တဲ့လူကညွေရသည်ရောဆောင်းရသည်ရောမဲတွေပဲဝတ်လာတဲ့ခါမှာကျမိုင်းနေမညီဘူး။အဲ့လိုပဲညွေရသည်တိတ်ပူပါတယ်ဟုတ်လားဒီရက်သေးစာတောက်စားမှုနော်ရှောင်ကျင်ကြပါရှော့ကြပါဆိုရင်အဲ့ဒီချိန်ကျမှအဲ့လိုဆိုပြီးတော့တောက်ကြတယ်လူချစ်လာအဲ့ခါကျတော့ဒါရီကနေထိုင်မှုဘဝဟန်နေပါကျမိုင်းနေမညီတာဖြစ်လာပါတယ်။နောက်တစ်ခါတော့ဗာလဲဆိုလို့ရှိရင်ယောဂအတ္တတိထပ်တိုးယောဂာကြီးထပ်ပြန်ဖြစ်ယောဂာကြီးဒါတွေကလည်းကဘာပေါ်မှာဖြစ်လာနေတယ်ဒါတွေကိုကျွန်တော်တို့ဒီလူလူကျမ်းမာရေးခန္ဓာကိုင်တွေ့ရတာဖြစ်ပါတယ်အဲ့တော့ဒုတိယနောက်ဆုံးကျွန်တော်တင်ပြတင်တာတော့ဒီ2040အနာဂတ်ပုံရိပ်ကလေးပေါ့လေဘာလို့ကျွန်တော်နိုင်ငံ2040မှာရန်ကုန်ဆိုလဲစင်ကာပူလိုများကျွန်တော်တို့ဖြစ်အောင်တိုးတက်အောင်လုပ်ကြမလားဆိုတော့2040ကိုကျွန်တော်အနာဂတ်ပုံရိပ်ကလေးဖြစ်နေတယ်ကျွန်တော်မှတ်မျှော်ကြည့်လိုက်တာတော့ဘာလဲဆိုတော့2040ကြာလို့ရှိရင်နောက်နှစ်30ကြာလို့ရှိရင်ကျွန်တော်မြန်မာနိုင်ငံမှာနော် clean citizen ဆိုရဲကျမ်းမာတန်ရှင်တဲ့နိုင်ငံကြီးသားတွေဟာအတူတူပူးပေါင်းဆောင်ရွက်ကြဘယ်လိုလူတွေနဲ့အတူတူပူးပေါင်းဆောင်သူတို့ကိုယ်ကရွေးချယ်ထားသောတန်ရှင်သောအစိုးရများ clean government န
เนาะตรุกรณ์ยุ่ยเฉยๆแต่เช่นเนาะสู้ยามยานี่แต่เช่นจำมาตัวลุลุดีผู้บังสวยบารีอุปนิจามเนี่ยจันทร์รุ่ยฮะดีแต่เช่นเนี่ยสิงห์ลันสุบีเนี่ยพอมีโอโต้เด็ดๆนั่งหาพี่เนี่ยพันนี้เมื่อดีด้าอากูเร่เนียร์ทุนเนี่ยพันนี้เมื่อลุจันทร์รุ่ยด่าลามเอ็งเนี่ยต้องเสียด้วยกูจันทร์ ยามันเนี่ยนาก็ปุ่ยพี่ป่าเลยโอเคก็ได้อินเวสชั่นเองสิแค่สั้นเนี่ยแต่เมื่อเดียร์เนี่ยที่กูเช็คดูว่านี่สิ่งมันเกิดเนี่ยมาดูว่าถ้าปุ่ยคลีดคือป่ะแล้วที่ปุ่ยคลีดอยู่จันทร์ถ้าปุ่ยเด็กปุ่ยเนี่ยพี่อาบีจันทร์นี่ก็ชกเช่นมาเลยถ้าปุ่ยอะไรหรอที่ประกันยูฮองต์เนี่ยมีการมาเลียนี่จันทร์ใช้ทายถ้าปุ่ยพี่ป่านี่เว้นจริงเลยมาตั้งหาเดลี่ดีมีด้าสุนัขพันนี่จ้ะ ที่ประมาณจีนเราจันโอบินามาลาจีเนี่ยในงานยาดารีแต่ยาเราสิที่นี่เอาอย่างพวกเรตัวเนี่ยต้องเจ้ากูติงนั่นเสียเราด้วยยังไงไอ้รอที่ปงลีเนี่ยที่ชูเกลี่ยที่กูที่เชียงลีอยู่ยังนี่มันนั่นมือติงนั่นทางเราสิบาทไอ้ที่ชูเกลี่ยติงนั่นทางแต่มาไอ้ที่ลูสักการ์นั่นสักการ์นั่นไปเนี่ยยามันในงานยี่บ้าจันโอในงานฮะแต่ว่ายิ่งยืดดีมาคงส่งเมย์เนี่ยพอมีอยู่ ตัวเด็กจีจวนเองตะคุบไปดีตั้งอาเดมีด้าสุขเรียเลยจนเราเทมาเลยยงจีบาร์เลยที่มีเทียเอไอมีเทียงาริวงาริวเทียที่เนี่ยกลุ่มพามีได้ดีสักวิโรจะได้เนี่ยเลสอะไรไม่รู้ตุลุสันสามไม่รู้มาเทมาบุตุลุด้าเซมีเซที่มีคลีเรมาลุงอาลีริวพามีโรที่ส่งยาอะไรเนี่ยปอนอ่ะใส่ชั้นยันตาดาลีนี่ชั้นยันลีนี่เจมเอลุจนเราเทมาเลยจนเราเลเวปอนเลยที่ลูเวนี่สองลีมาที่ลองลีเนี่ยสี่ปีโรจะมาเลย ลาป่าเลยประมาณเจนิวลาเมเนตต้องเรียนมาสิ่งที่จันโอเดชินีข้าราชการมาเลยอยากรีมีจีเลยเชื่อมเอลจันโอพี่เลี้ยงมาเลยจอยเนี่ยนี่คงเชื่อป่าเลยเจสุดมาโอเคภาษาเจสุมีอะไรจะมาเลยเสียตัวลูกเวนี่สามมาลีลองลีเนจันโอซีบีโอดีชูกินเอจีเอามาภาษาอากูเสียพี่ป้าตัวเลยที่จันโอรู้เนี่ย ถ้าอยากได้สายเนี่ยจะมาเนี่ยได้สายเนี่ยเจ้าอย่างนี้ที่กองเซนเอามาที่จริงเนี่ยมีคนในชีลูชินเสียเนี่ยดูป่าวันพี่ว่าสุนุยมีเมียมุไปขอไปบ้านเขาเนี่ย เสียเอาขึ้นมาเลยโอ้ที่กองเซนเนี่ยสุนุยตัวเดียวมีอะไรจะดูเต็มมาเลย เพราะเสียเงินเงินมาลูทูจำมาเยอะด้วยในงานจีนเนี่ยในงานจีนทำยังไงข้างกันนะสิโรเอเดมันลูทูบอกเลยลูทูสุดาพับลีบอกนั่นพี่เปิดเพียงแม่ลูทูเพียงแม่บอกเลยยี่ห้ออาเบียจันโรน่าเลยท่าละอีสุลูทูจำมาเยอะด้วยสุรุษีเฮลเคอร์พรอฟิเดอร์สิยามบอกเฮลเคอร์พรอฟิเดอร์สุราละจันโรน่าเลยท่าละแต่ไม่วันเช้าทำไมพี่ตุสจะเอาไปเลยพอกูเลยบอกเลย กูรอไอ้พี่ตุลุ่ยจำมาอยู่พี่ตุจำมาพี่ตุสอบชอบไปตุนี่อะไรมั้งก็ในงานจีดามีนั่นซีรีส์นี่ก็ว่าตาวันชีเดสุดเลยจะบอกมีตัวน้องตัวบอกมีบ้างเลยไอ้รอในงานจีดาบอกเลยในงานจีดาสุราที่จำมาอีมีอย่างบอกเลยได้แบบพูดลุ่ยเองพูดลุ่ยยามนั้นสุราไม่คนที่คุ้มมีเรื่องมาเลยน้องก็ไอ้ในงานจีดาเลยพับเลดด้วยตัวบอกเลย จำมาอีที่สิ่งดีที่ปัญญาเรียชีบูด้วยปลุนินันเนี่ยลบไปลุยามเนี่ยสั่งเลยคุณนี่เป็นยังไงครับใช่จันทร์รุ่งดีมาลบคลีดีป่ะเนาะจันทร์รุ่งดีในงานยี่ดาลีอันนี้เนี่ยเสียเมอลุเลี้ยงกูจันทร์รุ่งเต็มยาถาวรเลยแต่รอในงานยี่ดาลีอันนี้เนี่ยปัจจุบันอุ้งมิมิกูพี่เอกข้าจะลุชมีเอซีพี่รุ่งมิมิเอปังวันเช่ มีเอไต้หวันพี่รู้ไม่มีตัวเอกสาวนี่เอชีกันนี่มาจำมาเองเนี่ยนี่เด็กต้องสามมือสินไปชิลาลูกไปเออดีนี่มาเฮลเคอร์พรอฟิเดอร์สุดาจ้ะตุ้มยาก็สามชั่วปีเด็กบอกใช่ป่ะเออละก็อันนี้ตัวบีทูเลยสุดาชินจันทร์รู้คนนั้นเป็นเฮลสตีดัสมาตัวจำมาเองสามชั่วปีเมื่อตัวเอกข้างงานนั่นดีเทเดลิทคู่เบสใช่ป่ะเออละก็จันทร์รู้
health service ni ti yau de health service ni health care providers ko de di chama yi kun nan ni paw no da mae chan de apai a kong long cha do mimi tu ko dai nga mimi ye chama mu sin ko myin tin bi bu lo la ba de a lo myin tin bi bu twet cha de kha cha do chan lu ha di lo wa mae long ngan bai nga chan lo 5 che chan tin pyat tha ba de da mae lu nai ngan ji da a ni ne saung ya mae tai le chin ya mae bai ma a do တူချင်းအနေစပြီးတဲ့အခါကျလို့ရှင်မိမိတို့ရဲ့တွေးခေါ်သဘောတရားအယူဆပေါ့လေဒါမိခိုးတဲ့အားကိုးတဲ့အနေထားအနေကိုအားကိုးကိုးပြီးတော့ကိုကို၌ကပြန်ပြီးတော့ကျမ်းမာရေးကိုစောင့်ရှောက်နိုင်တဲ့အစဉ်မျိုးဆိုရယ်လုံးဝပြောင်းပြန်ဖြစ်သွားပါတယ်ခင်ဗျအဲ့တော့သူများတို့အားကိုးပြီးတော့ခါကျိုးနလန်မထူတာမျိုးမဟုတ်ဘဲနဲ့ကိုကို၌ကကိုကျမ်းမာရေးကိုတည်ဆောက်နိုင်ရန်ရှိတဲ့စိတ်ကူးစိတ်တမ်းမျိုးတွေဖြစ်လာဖို့ပြီးတဲ့ခါကြလို့ရှင်ကျွန်တော်အပြုံမူပိုင်းဆိုင်ရာမှာလည်းပဲကျွန်တော်တို့ပြောင်းရမယ့်ဟာ ਈ ထဲမှာအသိပညာပေးရုံနဲ့မကပဲနဲ့ကိုကအောက်စုနဲ့ကောင်းမှုတွေလုပ်တတ်တဲ့အလေအချင်မျိုးတွေကျွန်တော်တို့ကအများကြီးထွန်းကားဖို့လိုပါတယ်ကောင်းမှုဆိုတဲ့အထဲမှာကျွန်တော်တို့ကအလူအတန်းပေးရုံနဲ့တပွဲတိုးတွေမဟုတ်ပဲနဲ့နေ့တိုင်းစက္ကန့်တိုင်းမှာကောင်းမှုနေနဲ့ကောင်းကျိုးလိုရာဆန္ဒနဲ့ကိုယ့်ရဲ့ကိုယ်ရထဲမှာဘယ်သူစမ်းမရေးမှာလိုအပ်နေသလဲတရွာလုံးကျမ်းမာဖို့တို့ဘာလုပ်မလဲဆိုရင်လုပ်ငန်းလေးတွေကိုလုပ်ဖို့ ਨੇ ပြီးရခါကြလို့ရှင်ဒီလုပ်ငန်းကိုလုပ်တဲ့နေရာမှာအထောက်အကူပြုမယ်စတင်နေပေါ့နော်ဒါတွေကိုကျွန်တော်တို့ဒီပြောင်းလဲဖို့ဆိုရင် change လေးခုရှိပါတယ်ဒါလေးကိုလုပ်ပြဖို့လိုပါတယ်အဲ့တော့အခုဒါလည်းသိပညာပေးပိုင်းဆရာအနေနဲ့မေးလာတဲ့အခါကျတော့ကျွန်တော်တို့အဲ့မှာတော်တော်လေးလိုပါတယ်အခုဒီပုံလေးဆိုလို့ရှိရင်ဒီနေရာမှာစမ်းမိုက်ဝန်ထမ်းလည်းမရှိပါဘူးဒီကောင်းစားဆိုတဲ့ယွာကဘုရင့်ကလည်းမငြိမ်ချမ်းပါဘူးအဲ့နားမှာရှိနေတာဘာဆံမှာယွာပေါင်း90ကိုခံရပါတယ်သီအိုရီက9ယွာ9ယွာဆိုရင်သူယွာ90ကိုခံရပါအဲ့တော့သူ့အတွက်အဆင်ပြေအောင်ယွာသူယွာသားတွေကဝိုင်းပြီးတော့လုပ်ပေးတယ်အဲ့ဒီယွာမှာရှိနေတဲ့ဒီတာဘာဆံမှာကလမ်းညွှန်ပေးထားတဲ့အတိုင်းကိုယ်ဟောင်ဆောင်တွေကိုကျမ်းမအောင်သူတို့ဆောင်ရှောက်ပေးတယ်ကလေးတွေကိုကျမ်းမအောင်ဆောင်ရှောက်ပေးတယ်ပြီးတော့ယွာရဲ့ယွာမီယွာပါတွေကသူတို့ရှိနေတဲ့အင်အားလေးနဲ့ဆောင်ရှောက်ပေးတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ရှိအောင်ရောက်ရမှာလားဆရာဝန်ရောက်ရမှာလားအသိပညာရောက်ရမှာလားဆိုရင်ဆရာပြောသလိုပဲကျွန်တော်အသိပညာနဲ့အသိနဲ့တွဲသောအလုံးများကိုခဏရောက်ခဏစရင်တော့အကောင်းဆုံးပဲလို့ကျွန်တော်အဲ့လိုဖြည့်ချင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်အဲဆရာ presentation အတွက်ကျေးဇူးတင်ပါတယ်ဆရာဟောပညာလည်းကျွန်တော်အနေနဲ့အများကြီးရပါတယ်ဟုတ်ကျွန်တော်အခုဟိုမေးချင်တဲ့မေးခွန်းလေးတစ်ခုပါဗောနော်ဟိုကျွန်တော်တို့အခုဟိုကျွန်တော်ယုံတက်တယ်ဆိုလို့ရှင်နေ့တိုင်းဟိုဘတ်စကာအသွားပြန်စီတယ်ဗောနော်ဆရာစီတော့ကျတော့ကျွန်တော်ကဆရာပြောသွားလို့ကျမ်းမာရေးဆိုတော့ဒီနိုင်ငံကြီးသားများရဲ့အခမ်းကဏ္ဍလည်းပါတယ်လို့ဗောနော်နောက်တစ်ခုကကျွန်တော်တို့ ਨੇ အဖွဲ့စည်းတွေရဲ့အခမ်းကဏ္ဍလည်းဗောနော်ကျွန်တော်တို့ဟိုအဓိကကြားတယ်ဗောနော်ကျွန်တော်အမြင်ဘာလို့ဆိုတော့ကျွန်တော်ဘတ်စကာစီတော့ဟိုကျွန်တော်ဟိုကုမ္ပဏီတစ်ခုမှလုပ်နေတဲ့အတွက်ဟိုကျွန်တော်ကုမ္ပဏီတစ်ခုနဲ့ပဲကျွန်တော်နမူနာပြောကြမှာဆရာအဲကျွန်တော်တို့ကုမ္ပဏီတွေထုတ်လာတယ်ဗောနော်ထုတ်လာတော့ဆိုတော့ economic design ဆိုပြီးတော့ဗောနော်ဒီကျမ်းမာရေးအတွက်တင်လျော်တဲ့ design နဲ့ထုတ်ကြတယ်ဗောဥမာတို့ကဥမာကျွန်တော်တို့ဒီဟို CD တစ်ခုထည့်မယ်ဆိုလို့ရှင်အဆက်ကိုအောက်မှာထားမယ်ဆိုရင်ခါကုန်ပြီးတော့ထည့်တယ်ဆိုလို့ရှင်အဲသူကဒီရာကိုတစ်နှစ်သုံးလို့ရှင်ဒါ365ရက်သူ365ချိန်ကုန်ရတယ်ဆိုလို့ရှင်သူရဲ့အယိုးတွေအကျော်တွေဘယ်လောက်ထိထိခိုက်နေတယ်ဗောနော်အဲ့တော့ကျွန်တော်အနေနဲ့သူကဒီလိုမျိုးအဲအယူတွေကြော်တွေမထိခိုက်အောင်လို့အဲသူ့အနေနဲ့အဆင်ပြေဆုံးဖြစ်တဲ့ဒီဇိုင်းနဲ့ထုတ်လုပ်ထားရဆိုတော့အာဂေါနိုမစ်ဒီဇိုင်းဆိုပြီးတော့ဟိုတွင်းတွင်းကျယ်ကျယ်သုံးလာကြတယ်ပေါ့အဲ့တော့ကျွန်တော်လည်းဟိုနေ့တိုင်းဒီ City Bus နဲ့အသွားပြန်လုပ်နေတော့ကျွန်တော်ဘာသွားတွေ့လဲဆိုတော့ဒီကျွန်တော်တို့ဒီ Bus ကားတွေပေါ်မှာဟိုစီဝါရေးသမားတွေကတော့ဒီအထူးဆိုပြီးတော့ပေါ်လာတော့ခုံတွေကိုအဲကြက်ကြက်တက်တက်ပေါ့လေသူတို့ကတော့ခုံအများကြီးဆန့်အောင်ဟိုပက်ဆန်ဂျာအများကြီးတင်လို့ရအောင်သူတို့ကလှုပ်ထားပါတယ်လှုပ်ထားကြတော့ကျွန်တော်တို့ဟိုဒီ City Bus နဲ့အသွားပြန်လုပ်တဲ့ဒီပြည်သူလူထုကလည်းအဲ့မှာဟိုကျွန်တော်ကြက်ကြက်တဲတဲနဲ့တခါကြလို့ရှင်ဒူးကွေးပြီးစီရတာလို့ဒီလိုမျိုးပေါ့နော်ကြက်ကြက်နဲ့နဲ့စီရတော့ဟိုကျွန်တော်ကသတ်တွေ့မိပါတယ်ဒီလိုမျိုးဒါကျွန်တော်တို့ရေရှည်ဟိုဖြစ်တဲ့ဆိုရင်ပေါ့နော်ဟိုကျွန်တော်တို့ဒီလူတွေကလည်းဒါကျမ်းမာရေးကိုနေ့တိုင်းထိခိုက်နေရလို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဟိုအဖွဲ့အစည်းတွေနဲ့ပေါ့နော်ဘလို့ဆောင်ရွက်တင်နေပေါ့နော်နောက်တစ်ခုဒီလောက်ဒီတေးကြတဲ့အစိပိုင်းအထိကိုပေါ့လေအဖွဲ့အစည်းတွေနဲ့ဒီ data တွေကိုဘလို့မျိုးဟိုရယူတင်တယ်ဆိုတာလေးလဲဆရာအနေနဲ့ဆွေးနွေးပေးပါဦးခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီဆွေးနွေးသားတဲ့အချိန်မှာ setting ကို change လုပ်ဖို့လိုလာတယ်ဆိုတာ
lama gua setting bono, jenaruh gua pas kasih ni ada duit lama gua setting solusi, tahu jenaruh perlu change tak mulai, kalau di cecah mah cilai mesui, jenaruh tak kawal rumah, siapa yang dulu, amnya apa itu si je pas kah, pusah pibe, aku gua jenaruh ada green economy green dulu jenaruh senyang soi pior aja mah, gua bengkar ni memang si mesa, amnya apa itu tuh negara, bahasa di desi di desi Tong lain deh hamba, tu kawan mah pada lulus eh, ahze, hamba ada yau teh, so teh yau teh leh di lokong mesa, lulus ahze di lokong mesa, jono green je deh lo jono tong napa no, cila yang noda, saya orang mama macam busu ni, aduh lo deh tu jamu, jono ruah, amnya apa itu tu, dah Pascal hamil dia, dah iye balar, dah cama iye tu, ko hamil tu deh tu, tak gubu ni deh lo jono niya, hello niya muda ka, boleh deh ka. Nengah ini ayah ko perlu kubang sama ni mle. Di dalam masih ni di dalam jiri, la dah di dalam jiri, pinjiri mau. Di masih ni depo kuri ada senjata me pinjiri palar. Ayi pinjir mah cenderung arka di kari, legal pono. Hu beri bahaya saya ayah cenderung wa cukai musi dala. Cenderung bas kari mau lain jatuh tu ide dala. Tepo wa no lain ni mah sesi mudi si dila. Lo di kari ye aci ni di kari ye Kalau tuan ni dia, luri dia, bawa bawaan jenis ni. Dari aja jono lu, siapa kan gue ini ada kerja senjata ame, paling pala pala ni. Nabi dia kerja lor jono, adi banyak biri paling. Jono lu ngengen lu, kau macam tu, lama piura. Nabi lu, orang boh di, lama tu lah, kau macam piura, seli matau ya. Jono lu alu thar. Seli itu ni, spare alat piura, biaya alu alat, cilai dana tau deh lu aja tuar. Aku jono tuan ni dia, seli tau deh lu, lepas rumah piura pelu mesti. So. Ini ama jono ruga, adi banyak api ibu, no, adi banyak so ngengeng dia tu, dah di nengah ni dah dia sedia palau, nak cek apa le so jono ruga, pas kah si tu mian adi so si dah lah, macam si dia usah jono belum mian, adi mau usah no usah tu sudah si bulu, tahu tak, no, di lain kah si tu mian usah, di lain kah si tu mian usah kah jono ruga, pula di yudah pun eh jono ruga. Tembias ya, jangan ini bapa ini bapa lah. Dari naum cilam ni di setting ni siapa? Ero ini ama di green investment ini ero. Mian apa itu dia tualan ini, lahan ini, kari ha, tenang tenang ni, tadah tadah ni, biaya ni kengin, main kali ni lebe, no, di tiba mung makan apa ni apa ni, ada cuma lah, jangan berkhidmat lu ni mah. Dah jangan lu siapa di setting ni lu mesuain siapa, cening mah, ada cuma. Okay, saya cuci mian itu makan ya. Kau nanti bawa biar sunyi jenis mego mian sih le, siapa ni tu? Kau yang biar sunyi ni mana? Siapa yang lawak mian? Di mana siapa yang kongsi cia? Lutu cama itu, naya itu mian kengkeng nazo, naya itu mian ni lutu ni kau rasa tu ya, wahai? Eh, lutu gua naya itu pita. อ๋อสวยสาวนั่นพูดด้วยว่าเสียวว่าสิ่งที่ไอ้ลูกว่ากูนี่รู้เปล่าไหมสิ่งที่มีเดิมพูดว่าไอ้ลูกทุกคู่ลงว่านายได้ยี่เป็ปีตาลาวเลวโวด้วยเพราะฉะนั้นว่าแล้วกูว่าอุ้มมาคนเดียวมาด้วยอาส่วนเนี่ยมาคนเดียวอาเสียเลยไม่ต้องอาส่วนเนี่ยมาเสียเลยต่อเตะไอ้ลูกหามีพูดนะอพยพตัวเสียดีอาเจ้ามาเอ็มกังวลสูนัยนะว่านะ นับวิวว่าอุ้มมาเจ้ามาเอ็นนอเลสเว้ยว่ากูว่าสิจูตัวจูพิลามาไอ้ตัวสิจูตัวจูสาวพี่เว็บพัจจารามิวนับวิวเก่งสาวไอ้ทีวีโอฮาเลไอ้ไทม์มาเว้ยกูว่าสิ่งต่อเนี่ยวิโยกาเดินพิลามาเอ็งก็มีท่าจูเวนี่ก็สาวเว็บพัจจารามิวนับวิวมาคู่เลยว่าไอ้เจ้ามาเนี่ยพัตเตอร์เด็กกันนั่นเลยยูมินดันยาทุลุ่นเนี่ยว่าแต่เมื่อจนอติดลูกอารมณ์ยังมีเทมาเด่น กูจะอยากให้หนูว่าไอ้เจ้าใหม่กันด่าล้านเนี่ยเชิงนี้ก็จะใช้ยุติของพี่วิจิตรจะดูยาวเสียไอ้ผมว่าไอ้ปีดูที่บอกด้วยไอ้ลูกว่าไอ้ผมว่าเสียไอ้เทมินจะเลี้ยงจังที่เชียงใหม่เหรอแล้วชื่อเทมินอะไรมีคนงามีคนเนี่ยมาเลยพี่เลี้ยงยาอีปาราบุนอ่ะแล้ว จนรู้ที่ปัญญาปีไปเองก็จนรู้อเมริกาลูกไปผู้มาพิสูจน์เสียพี่ดูบอกแก่สาส่วนแก่สาจนรู้ปัญญาปีเนี่ย
ဆိုးစီးတွေပါတဲ့အစားအစာတွေမစားပါနဲ့စားစာတွေကိုဆိုးစီးတွေမဆိုးပါနဲ့ဆက်လက်မတောက်ပါနဲ့အရက်ကိုချော့တောက်ပါစသဖြင့်ပေါ့နော်ဒီပတ်ဝန်းကျင်မှာလည်းညဉ့်ဉန်းမှုကိုရှိလို့ရှင်ရောဂါတွေကင်ဆာတွေဖြစ်နိုင်တယ်အကင်ဆာတွေဆိုလို့ရှင်လည်းအကင်ဆာများရင်ကင်ဆာဖြစ်တတ်တယ်စသဖြင့်ကျွန်တော်ပြညာပေးတယ်သို့တော်လည်းလူတွေအနေနဲ့ကကျန်းမာအနေနဲ့အချိန်မှာကျန်းမာရေးကိုတမိုးထားရမှာ
ကိုပတ်ဝန်းကျင်လေးမှာကိုတန့်ရှင်းအောင်ကောင်းမွန်အောင်ဘေးရနေခြင်းကိုကိုထားရလာပြီအဲ့လိုမထားလာတဲ့ခါကျတော့ဆုလာတဲ့ခါကျတော့ဥမာကင်ဆာဖြစ်လာပြီဒီကင်ဆာအတွက်ကိုကျွန်တော်တို့ကကုဖို့အတွက်ဓာတ်ရောင်ကြီးဆက်လုပ်ပြီဆိုတဲ့ခါကျတော့သူအနုမြူတွေသုံးရတော့မယ်ဒီအနုမြူဆိုလို့ရှိရင်ကျွန်တော်တို့မှာဒါတွေကဟိုအကြောင်းအရာတွေအများကြီးပေါ့နော်ဒီအနုမြူပစ္စည်းတစ်ခုကျွန်တော်တို့ဝယ်ရတာထားသွားရတာသုံးရဒီဆက်တစ်ခုတန်ဖိုးဆိုတော့ဒါပေမဲ့အဲ့လိုဖြစ်လာတဲ့လူထောင်တောင်းနေကျွန်တော်တို့ကုန်ရတဲ့ကုန်ကြစီကြီးဟာကျွန်တော်တို့အခုရှိနေတဲ့တန်60ကျော်60ဟာကိုယ့်ရဲ့ကျမ်းမာရေးဥစားဆယ်လို့လာအသိပညာနဲ့သာဆောင်ရှောက်မယ်ဆိုရင်ဒီအထိရောက်လာမယ့်အချိန်ဟာတော်တော်ကြာမယ်အသက်30နဲ့ကစားမဖြစ်ဘူး40နဲ့ကစားမဖြစ်ဘူး50နဲ့မဖြစ်ဘူးဟုတ်80 80ဘဝတစ်ခုမှာတော့ဒါတနည်းနည်းနဲ့တော့ဘဝကနေကုန်ချုပ်သွားမှာပေါ့နော်အဲ့လိုအထိကျွန်တော်တို့ကဒါဒီစဉ်းစားတဲ့အခါကျတော့ဘယ်လောက်ကြာမလဲဆိုရင်မိကုန်းဖြေရရင်တော့ကျွန်တော်ကဒီကျွန်တော်နောက်ဆုံးဒုတိယနောက်ဆုံးစလိုက်မှာပါတယ်လို့ပဲပေါ့လေဒီအနှစ်30လောက်တော့ကြောက်မယ်လို့ကျွန်တော်တို့အတွက်တာအဲဆိုအပြုတ်မှုတွေအကုန်လုံးငငယ်တွေကနေပြီးတော့ဒါလာရမယ့်အပိုင်းကိုအယိုးဆွဲနေပြီဆိုပြင်ရတာကတ်သွားမှာပဲလို့မြင်ပါတယ်ဒါပေမဲ့ကျွန်တော်အားရတာတော့အခုဒါဒီ intellectual talk ဟာကျွန်တော်ဒီလိုပြောခွင့်ရတာကိုကျွန်တော်အလွန်ကျေးဇူးတင်လာပါတယ်ဟုတ်ကဲ့ကျွန်တော်နောက်ဆုံးဟို comment လေးတစ်ခုပေါ့ဆရာနဲ့အခုပြောဆိုနေကြတာလေးကြာတော့ကျွန်တော်လည်းနည်းနည်းလေးအတွေ့လေးပေါ်လာလို့လည်းချိဆွဲပြီးတော့ဒီကုန်ချုပ်ပြစေအဲ့တော့ဗာလဲဆိုလို့ရှိရင်ကျွန်တော်နိုင်ငံကတကယ်အခြေခံကြာဆုံးပြဿနာဆင်းရဲမှုပါပဲဆင်းရဲမှုမှာစီးပွားရေးကဆင်းရဲမှုရှိတယ်လို့အသိပညာရဆင်းရဲမှုအဲ့ဒီကကျွန်တော်တို့ရဲ့လူထုကျန်းမာရေးပေါ်မှာအများကြီးအကျိုးဟိုတက်ရောက်မှုတွေဖြစ်နေတယ်ပေါ့လေဥပမာဖြင့်ဆိုလို့ရှိရင်ကိုဝင်ဆောင်မျိုးသမီးတွေဘဝမဆားရဒီဟာမဆားရဆိုတဲ့လွဲမှားတဲ့အသိပညာကြောင့်မလို့သူတို့ရဲ့အာဟာရဓာတ်တွေမပြည့်ဝပဲနဲ့ကျွန်တော်တို့နိုင်ငံကဝေကင်းစကလေးသေးနှုံးမိခင်ဆုံးပါမှုနှုံးဟာအများများပါတယ်တကယ်တမ်းကျတော့ကျွန်တော်တို့နိုင်ငံလောက်စားစရာပေါ်တဲ့နိုင်ငံမရှိပါဘူးဟုတ်ပါဘူးတကယ်တမ်းဇေယိတ်တက်တက်သာနဲ့အာဟာရဖြစ်တဲ့စားနိုင်တဲ့အာဟာရတွေလည်းအများကြီးရှိပါတယ်သို့တော်ညာလည်းပဲဘာကြောင့်ဖြစ်တယ်လဲဆိုတော့ငချောက်ကလေးနဲ့စားလေးနဲ့စီလေးနဲ့ဒီလောက်ကလေးပဲစားရမယ်ဆိုပြီးတော့မှနေလာတော့ကလေးတွေကဟိုမွေးလာတော့လည်းအဖတ်မတင်ဟိုကြီးပြင်းလာတဲ့ခါမှလည်းပဲကြက်ခိုင်တဆွမ်းတဲ့ဒီဉာဏ်ပညာပြည့်စုံတဲ့ကလေးတွေမဟုတ်ဘဲနဲ့ငငယ်လေးမှတကယ် nutrition ပေးရမယ်အာဟာရပေးရမယ်အချိန်ဒီမှာအာဟာရပြတ်သွားတဲ့အတွက်ကြောင့်မလို့အကူလောက်တဲ့နိုင်ငံသားတွေမဖြစ်လာကြတာမျိုးအများကြီးရှိပါတယ်ဒါလွယ်လွယ်လေးနဲ့မှားနေတဲ့ကိစ္စတွေဒါတွေကိုပြုပြင်ပေးကဒီလူတွေအကုန်လုံးကရွာတွေမှာရှိနေတဲ့မိခင်လောင်းတွေအကုန်လုံးကဒါကိုနားလည်သဘောပေါက်သွားလို့ရှင်ပြီးသွားပြီဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဆရာအခုဆိုတော့ကျွန်တော်တို့ဒီနေ့ intellectual talk အစီအစဉ်ကနေပြီးတော့ဆရာတို့ဆွေးနွေးပေးသွားတဲ့လူထုကျန်းမာရေးအတွက်နိုင်ငံကြီးသားများ၏အခမ်းကဏ္ဍဆိုတဲ့ခေါင်းစဉ်ရောက်မှာကျွန်တော်တို့အတွက်ဗဟုသုတရရှိွယ်အကြောင်းအရာအစုံကိုသိရှိကြရပြီဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ရဲ့အစီအစဉ်ကိုအချိန်ပေးပြီးတော့လာရောက်ဆွေးနွေးတင်ဆက်ပေးတဲ့ဆရာတို့လည်းအားလုံးပဲကိုစားကျေးဇူးများကြီးတင်ရှိကြအောင်ပြောကြားပါစေဆရာဒါကြောင့်ဒီနေ့ကျွန်တော် intellectual talk အစီအစဉ်မှာဒီဆရာတို့ဆွေးနွေးတင်ဆက်ပေးသွားတဲ့အကြောင်းအရာတွေကိုနားထောင်ရင်းနဲ့ကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေကိုရရှိရင်းနဲ့ပဲကျမ်းမာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေလို့အားလုံးရဲ့ကိုစားဆန္ဒပြုရင်းဒီနေ့အစီအစဉ်ကိုတော့ဒီမှာပဲရှင်းနာခွင့်ပြုပါခင်ဗျာ